အားလုံးမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ဆရာကြီးရွှေဦးတော်ရေးသားထားတဲ့စိတ်ငြိမ်ချမ်းခြင်းနဲ့စိတ်ပျော်ရွှင်ခြင်းရဲ့ခြားနားချက်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီဆောင်ပါလေးထဲမှာစိတ်ငြိမ်ချမ်းခြင်းနဲ့စိတ်ပျော်ရွှင်ခြင်းကိုဆရာကြီးကဥပမာတွေနဲ့ရှင်းပြထားပြီးတော့ဘာကြောင့်ဖြစ်ရလဲဆိုတာကိုပါခင်နဲ့ခင်နဲ့နှိုင်းရှင်ရေးသားထားတာတွေ့မြင်ရမှာဖြစ်ပါတယ်ဆိုတော့ဆောင်ပါလေးကိုကြည့်လိုက်ကြရအောင်ပါစိတ်ငြိမ်းချမ်းခြင်းနဲ့စိတ်ပျော်ရွှင်ခြင်းတို့ရဲ့ခြားနာချက်စိတ်ချမ်းသာခြင်းသို့မဟုတ်စိတ်ဤငြိမ်းချမ်းခြင်းဆိုတာကပုဂ္ဂိုလ်အတ္တိတ္တိစီရဲ့စိတ်ထားအပေါ်မှာပဲမူတည်ပါတယ်ဗုဒ္ဓဝါဒအရာအတောကုန်ခံပြီးတဲ့ယဟန္တာပုဂ္ဂိုလ်ရဲ့အဖို့မှာတော့မိတိခေမိတိအခါတမယမှာပဲဖြစ်စေစိတ်ရဲ့ငြိမ်းချမ်းခြင်းနဲ့ပြည့်စုံကြသည်ကြီးဖြစ်တယ်ဆိုတာမှန်ပါတယ်ထို့ရာတွင်ဒီဆောင်ပါမှာကျွန်ုပ်တင်ပြလိုတာကအချင်းအရာထက်ဒီခေတ်လူတွေဟာကျွန်ုပ်တို့ရဲ့ဘိုးဘွားမိဘများလက်ထက်ကလူတွေထက်စိတ်ရဲ့ငြိမ်ချမ်းမှုပိုနေတယ်သို့မဟုတ်ရော့နေတယ်ဆိုခြင်းကိုနှိုင်းရှင်ပြီးတော့ကောက်နှုတ်တင်ပြမှာပဲဖြစ်ပါတယ်ငြိမ်ချမ်းခြင်းနဲ့ပျော်ရွှင်ခြင်းကွာခြားပုံပထမဦးစွာစိတ်ရဲ့ငြိမ်ချမ်းမှုနဲ့စိတ်ရဲ့ပျော်ရွှင်မှုတို့ကအတိတ်ပဲတစ်မျိုးစီရှိခြင်းကိုရှင်းလင်းဖော်ပြရန်လိုအပ်ပါတယ်စိတ်ငြိမ်ချမ်းမှုဆိုတာကနှလုံးပူပန်မှုစိုးရိမ်ကြောင်ကြမှုတောကပြာပါဒစရာတွေကနေကင်းလွတ်ပြီးတော့ချမ်းမြေ့ငြိမ်သက်စွာရှိခြင်းကိုဆိုလိုပါတယ်ဒီအချင်းရာမှာယဟန္တာပုဂ္ဂိုလ်တို့ကအထွတ်ထိပ်ဖြစ်တယ်လို့ဗုဒ္ဓဘာသာဝင်တွေကလက်ခံယုံကြည်ထားကြပါတယ်စိတ်ပျော်ရွှင်မှုဆိုတာကတော့လိုချင်တဲ့အရာကိုရလို့ကာမဂုဏ်ခံစားရတဲ့အခိုက်တန့်ကလေးမှာကစားစရာသစ္စာရရှိတဲ့ကလေးတငယ်တို့တရရဲ့တပြုံပြုံရှိနေတဲ့အဖြစ်မျိုးကိုဆိုလိုတာပါဒီခေတ်မှာဝတ္ထုပစ္စည်းအတစ်အဆန်တွေရေဒီယိုဘိုက်စကုတ်မော်တော်ကားလေယာဉ်များစတဲ့ဇိမ်ခံစရာအမျိုးမျိုးတွေတစ်ခုပြီးတစ်ခုပေါ်ပေါက်လာလျက်ရှိတာကြောင့်စိတ်ပျော်ရွှင်စရာကောင်းတာတီးကမှန်ပါတယ်မမြင်ဘူးမတုံဘူးသေးတယ်ကျွန်တော်တို့ရဲ့ဘိုးဘေးမိဘတွေလက်ထက်ကိုပြန်ကြည့်လိုက်ရင်ပြင်းကြီးညီငွေပေရာကြီးဖြစ်ပေလိမ့်မယ်လို့ဆိုချင်ကြလိမ့်မယ်အထူးသဖြင့်တက်နိုင်ပြီးတော့ခံစားနိုင်တဲ့အထက်တန်းလွာများကအဲ့ဒီလိုတာပြီးတော့ဆိုချင်ကြပေလိမ့်မယ်မတက်တိုင်းတဖြင့်မော်တော်ကားမစီးရစေကမူကြီးလက်တော်ရွာမှာရုပ်ရှင်မစီးစေကမူမြို့ကိုတစ်ခေါက်တစ်ခေါက်ရောက်သွားတဲ့အခါမှာကြည်နိုင်သေးတာဖြစ်တဲ့အတွက်ကြောင့်ရှေးလူများထက်တော့ပြောစရာကောင်းသေးတယ်လို့ဆိုနိုင်ကြပါလိမ့်မယ်ဒီအယူဆကိုတော့ကျွန်တော်လက်ခံပါတယ်တချို့ကတော့အဲ့ဒီများမကဘဲနဲ့အတွေးခေါင်းနေကြပါတယ်မိတ်ဆွေတယောက်ကရေခဲမုံစားလျက်ရှိနေစင်မှာသူ့ရဲ့အဘိုးဘွားတွေကဒီစားစရာမျိုးကိုစားဖို့မတွားရရှာတဲ့အတွက်ကြောင့်တနာစရာကောင်းတယ်လို့ပြောတဲ့ကိုကြားဘူးလို့ပြုံးအောင်ပြုံးခဲ့မိပါတယ်။မခံစားရဘူးတဲ့ကာမဂုဏ်ရတာအာယုံကိုတောင်းတောင်းတတရှိမိမဟုတ်တဲ့အတွက်မခံစားရရှာလိခြင်းဆိုပြီးတော့တနာကိယုနာဖြစ်ဖို့မလိုပါဘူး။စိတ်ရဲ့တဘာဝမှာတောင်းတပြီးတော့မရရင်ဆင်းရဲတက်ပြီးတော့တောင်းတလို့ရလာရင်ပျော်ရွှင်တက်ပေတာဖြစ်တဲ့အတွက်မတောင်းတတဲ့အရာကိုမရတဲ့အတွက်တနာတီဆိုခြင်းကအလုပ်ဖို့တက်တတာဖြစ်ပါလိမ့်မယ်။စတုမဟာရဲစတဲ့နှစ်ပြည်6ထပ်မှာနတ်များရဲ့စီစဉ်ကအလွန်ကြီးကျယ်တယ်လို့ဆိုကြပါတယ်။နှစ်သပီး900ချံရံပြီးတော့ကာမဂုဏ်ခံစားနေကြရတဲ့နှစ်သားတယောက်ကတလင်တံမြားနေကြရရှာတဲ့လူသားတွေကိုသနာလှတယ်လို့ဆိုရင်အထိပယ်မရှိပါဘူး။လူသားတွေအဖို့ကတော့တံမြားကိုဝအောင်ကြွေလှအောင်ဆင်ပြီးတော့တာသမီကိုကြောင်းထားကြရတဲ့တာဝန်ကပင်အတော်လေးကြီးလေးလျက်ရှိလာပါပြီ။ကာမဂုဏ်ခံစားမှုမှာနကိုတူပဝုန်းနဲ့လူယောက်ျားမျိုးကရာခိုင်နှုန်းအလွန်နှဲပါလိမ့်မယ်မိမိမခံစားဘူးတဲ့အရာသာကိုတောင်းတမှုမရှိလို့မစင်ရဘူးခံစားဘူးမှသာတောင်းတလာပြီးတော့မရတဲ့အခါမှာစင်ရရပုံကိုကိုရီအဖြစ်ဖြစ်တစ်ခုနဲ့တင်ပြရပေးအောင်မယ်ကျွန်ုပ်မှာနိုင်ငံခြားတိုင်းပြည်တွေကိုမရောက်ခဲ့ဘူးစဉ်ကရောက်ချင်တဲ့ဆန္ဒအတော်လေးကိုပြင်ထန်ပါတယ်1952ခုနှစ်မှာတရုတ်ပြည်ပီကင်းမြို့မှာကျင်းပတဲ့ကမ္ဘာငြိမ်းချမ်းရေးညီလာခံကိုတက်ရောက်ရမယ်လို့ဆိုတဲ့အခါထီပေါက်ရတဲ့လောက်ကိုဝမ်းသာမိခဲ့ပါတယ်။ဝမ်းသာမိခြင်းကဂုံယူလိုသောကြောင့်မဟုတ်ပါဘူး။နိုင်ငံခြားစာပေတွေကိုတော်တော်များများဖတ်ထားဖို့ကဲ့သို့တယောက်ဖြစ်လို့စာတွေးနဲ့ငါတွေးဘလို့များရှိမလဲဆိုတာသိချင်တာကတကြောင်။ကျွန်တော်ရေးခဲ့တဲ့အမှန်မှာတော့မိ၍ရေးခဲ့တဲ့ပထမဆရာသိန်းဝတ္ထုတွေကပီကင်းမြို့တော်ရဲ့မြို့ရိုးကြီးအကြောင်းကိုဖော်ပြဖို့ခဲ့တာဖြစ်တဲ့အတွက်
မျက်မြင်ကိုယ်တွေမြင်လိုက်ရတဲ့အခါမှာစိတ်ထဲမှာဘယ်လိုများလွမ်းဆွဖွယ်ရာတွေဖြစ်နေပါလိမ့်မလဲဆိုပြီးတော့တွေးတောမှုတွေကြောင့်ကြည်ချင်းမြင်ချင်းရောက်ချင်တဲ့စိတ်တွေပြင်းထန်နေခဲ့ခြင်းလည်းဖြစ်ပါတယ်။တရုတ်ပြည်ကိုရောက်သွားတဲ့အခါမှာမမြင်ဘူးတဲ့အရာတွေ၊ရှုခင်းတွေ၊အဆောက်အုံတွေ၊စတာတွေအပြင်အစာအတောက်အနေအထိုင်စတာတွေကလည်းပထမဒဏ်စာတွေကြီးခံစားရတယ်။တကယ်တော့ပထမဒဏ်စာဟုတ်ချင်မှဟုတ်လိမ့်မယ်။တို့တော့ကျွန်တော်ရဲ့အနေအထိုင်အစားအသောက်အဆင့်တန်းနဲ့နှိုင်းစာလိုက်ရင်တက်တက်ဆင်အောင်ကိုကွာခြားလာပါတယ်။လူတွေကိုကြည့်ပြန်ရင်လည်းစီးလုံးညီညွတ်စွာနဲ့ပျော့ပျော့ရွှင်ရွှင်တက်တက်ကြွကြွရှိနေကြတာကိုတွေ့ပြီးတော့အားရခဲ့ရတယ်။တရုတ်ပြည်တွင်မှလှည့်လည်စဉ်အခိုက်မှာလည်းစိတ်ဆင်းရဲစရာကြုံရတာကနေပြီးတော့ကြည်နူးပျော်ရွှင်စရာတွေကြီးပဲများပြားလာတယ်။စာရေးဆရာကြီးတယောက်ရဲ့နေအိမ်ကိုအလေရောက်ပြန်တော့လေအုတ်တိုင်းကာရန်ထားတဲ့အိမ်ဝန်းကြီးအတွင်မှာအဆောင်အဆောင်အခန်းအခန်းနဲ့တက်တက်ရရတိုက်တိုက်မြဲမြဲရှိလာတာကိုမြင်တွေ့ခဲ့ရပြန်တယ်။ဒီလိုနဲ့ကိုတိုင်းပြည်ကိုပြန်ရောက်လာတဲ့အခါမှာပထမမှာတော့ပျော့ပျော့ရွှင်ရွှင်ရှိနေပေမဲ့တဖြည်းဖြည်းနဲ့တောင့်တမှုတွေဖြစ်ပေါ်လာပြီးတော့စိတ်ညှိုးငယ်တရားရောင်ဖြစ်လာခဲ့တယ်။စိတ်ဆင်းရဲရတယ်လို့တော့မဆိုလိုဘူး။သို့တော့စိတ်တိုင်းမကြကျင်သလိုလိုဖြစ်လာခဲ့တယ်။ဥပမာဟိုတယ်ကြီးများမှာကျွေရီတုတ်ရေကန်ကြီးထဲမှာရေဘူးနဲ့ရေအေးကိုလူတော်ဆက်ပြီးတော့တကိုယ်လုံးဆင်းပြီးတော့စိမ်ရချင်းကအလွန်စိမ်ရှိလာပြီးတော့ကိုယ့်ရဲ့နေအိမ်မှာလေဒီနည်းအတိုင်းလုပ်နိုင်ရင်ကောင်းလီစွာလို့တောင်းတမိတယ်။သို့ရာတွင်ယနေ့လည်းမတက်နိုင်ပါဘူး။နောက်တွင်လည်းတက်နိုင်ဖို့မမြင်ပါဘူး။စားကြရီကိုလည်းတရုတ်လူတလဲဘိုးလူတလဲမာယူစားတော့ရချင်းကအလွန်တရာစိမ်တွေ့လာတယ်။ယခုကမတက်နိုင်တော့ကြီးတရုတ်ဆရာကြီးလို့စိတ်တိုင်းကြဆောက်လုပ်ထားတဲ့နေအိမ်မျိုးမှာနေရရင်ကောင်းလီစွာလို့တခါတရင်တောင်းတမိတယ်။ဤဒီမှာလည်းစာရေးဆရာချင်းဖြစ်တဲ့အတွက်တောင်းတမိချင်းဖြစ်ပါတယ်။တထေးရဲ့နေအိမ်မျိုးကိုတောင်းတမိချင်းမဟုတ်ပါ။ရင်းဒီကလည်းမဖြစ်နိုင်ပါဘူး။ဒိုင်းသူပြည်သားများကိုကြည်ပြန်ရင်လည်းတရုတ်ပြည်မှာလို့စီးလုံးညီညွတ်စွာနဲ့ပျော့ပျော့ရွှင်ရွှင်တက်တက်ကြွကြွအလုပ်လုပ်ကြတာကိုမြင်တွေ့လို့ပါတယ်။ဤဒီကလည်းမဖြစ်နိုင်ဘူး။ကိုကလည်းဘာမှမတတ်နိုင်ဘူး။ကို့အတွက်လည်းဘာမှမတတ်နိုင်ဘူး။တိုင်းပြည်အတွက်လည်းဘာမှမတတ်နိုင်ဘူးလက်မိုင်ချပြီးတော့သာနေရပါတယ်အဲ့ဒီလိုဖြစ်ရခြင်းကတရုတ်ပြည်ကိုရောက်ခဲ့ဘူးလို့အားကြခဲ့မိခြင်းခံစားဆန္ဒပူခြင်းလို့ကြောင့်သာဖြစ်ရပါတယ်ပြင်းပြင်းထန်ထန်ကြီးမဟုတ်တော့လေတောင်းတမှုကလေးတွေဟာရံဖန်ရံခါဖြစ်ပေါ်လာတတ်တော့ဖြစ်ပေါ်လာသလောက်စိတ်ပင်ပန်းခြင်းခံရပါတယ်ဒီအချင်းရာကိုစဉ်းစားမိလိုက်တိုင်းနိုင်ငံခြားတိုင်းပြည်တွေကိုရောက်လို့ကြည်မြင်လို့တဲ့စိတ်မျိုးကခေါင်းပါလျက်ရှိတော့လေအခုလိုပြန်လည်တင်ပြရခြင်းကနိုင်ငံသားတို့အကြည့်ရှုသွားလိုသူတွေကိုစိတ်ပြက်စေလိုတော့ကြောင့်မဟုတ်ပါဘူးခံစားဘူးလင်တောင်းတတတ်တဲ့အာသာဆန္ဒဖြစ်ပေါ်တတ်ခြင်းရဲ့တဘာဝကိုထင်ရှားစေလိုတာကြောင့်ပေါ်ပြခြင်းဖြစ်ပါတယ်တောင်းတခြင်းကဆင်းရဲခြင်းပင်ဖြစ်ပါတယ်လို့လက်မခံခြင်းသူတွေအတွက်ကတော့ရှိကြပေးလိမ့်မယ်ဂါသူကဘာသားများကိုအကျံအဖျင်းပိုင်းချလိုက်တဲ့အခါမှာခစ်ပေါ်အသည့်ဆန်းတွေကိုဝယ်ယူခံစားနိုင်သူများနဲ့မဝယ်ယူမခံစားနိုင်သူများဆိုပြီးတော့နှစ်မျိုးနှစားရှိပါတယ်ဝယ်ယူခံစားနိုင်တဲ့အထက်လွှာလူတန်းစားကိုကြည်လိုက်လို့ရှိရင်အလွန်ပျော်ရွှင်ကြည်နဲ့နေကြတယ်လို့ထင်မှတ်ဖွယ်ရှိပါတယ်တကယ်ရောဟုတ်ပါသလားဤတို့ကမဟုတ်ချေကာမဂုဏ်စည်းစိမ်တို့မြည်တီမှာခံစားရခါစအခိုက်တန့်လေးမှသာအတော်အကျေနဲ့ခြင်းပဲဖြစ်ပါတယ်မော်တော်ကားဝယ်စည်းကျင်လာတဲ့လူတယောက်ကမတက်နိုင်တက်နိုင်နဲ့ကားဟောင်းလေးတစ်စီးဝယ်စည်းရမှာအစားပထမမှာတော့တော်တော်လေးပျော်ရွှင်ကြည်နပ်ပါလိမ့်မယ်။မိသားဖာသားတစုမကြခဏကားနဲ့ထွက်ကြပြီးတော့တပြုံပြုံနဲ့ရှိနေကြလိမ့်မယ်။အတန်ကလေးကာလကြာလာတော့ကားဟောင်းနဲ့မကြည်နဲ့ချင်တော့ပဲနဲ့ကားတက်ဝယ်စည်းကျင်တဲ့လောဘစိတ်ကဝင်လာတတ်တယ်။အဲ့ဒီချိန်ကနေစပြီးတော့စိတ်ကြည်နပ်မှုပြားတိုင်းနဲ့တိုက်မယ်ဆိုရင်ကားဟောင်းကလေးဝယ်မစည်းနိုင်မီကဒီဂရီတို့ပင်ရှော့ချသွားတာကိုတွေ့ရပါလိမ့်မယ်။အကယ်၍ကားဟောင်းကလေးပင်မစည်းနိုင်တော့ပဲနဲ့ရောင်းစားလိုက်ရတယ်ဆိုအောင်တော့ယခင်ကားမဝယ်စည်းနိုင်ခင်ကာလကစိတ်ဆင်းရဲခြင်းထက်ပိုပြီးတော့ဆင်းရဲကြပေလိမ့်မယ်။ဆိုလိုရင်းကတော့ပစ္စည်းတစ်ခုရခြင်းကြောင့်ကျေနပ်မှုသည်ကြာရှည်မခံခြင်းပါ။လောဘဆိုတာကလွန်၍လွန်၍တက်တက်တဲ့သဘာဝရှိပါတယ်။ကြာရှည်ကြီးပျော်ရွှင်ကြည်နဲ့နိုင်တော်သူဆိုတာအလွန်ကိုရှားပါလာတယ်။လူတိုင်းလူတိုင်းဆက်၍ဆက်၍ရရှိနေသူဖြစ်ခဲ့ရင်တယောက်တည်းပျော်ရွှင်ကြည်နဲ့နေလိမ့်မယ်လို့ထင်ကြရှိတယ်။
တို့ရတွင်အဲ့ဒီလိုပုံကိုတွေမှာလေတကဘာလုံးတွင်မှာဘယ်နှယောက်ရှိပြီလိမ့်မလဲမဆိုနိုင်ပါဘူးအကယ်၍ရှိခဲ့ပါလျင်လေထို့သူတို့တွေကစိတ်ပျော်ရွှင်ခြင်းများသာဖြစ်ပြီးတော့စိတ်ငြိမ်ချမ်းခြင်းမဟုတ်သေးပါဘူးတဖန်ဇိမ်ပစ္စည်းတွေဝယ်ယူသုံးစွဲနိုင်တဲ့အထက်တန်းလွှာလူတွေရဲ့စိတ်ကိုအမြဲနှိမ့်ဆက်တဲ့အကြောင်းအရာတစ်ခုရှိပါသေးတယ်ဒီအကြောင်းအရာကတော့ตาလို့ဝါလို့ဂုံပြိုင်လို့တဲ့စိတ်မျိုးပါကျုပ်တို့မှာဖြင့်ဒီစိတ်မျိုးမရှိပါဘူးလို့လွတ်ခတဲ့အပြောမမှားပါနဲ့အနည်းနဲ့အများရှိတတ်ကြတာကြီးပါဥပမာပွဲထိုင်အခမ်းအနားတစ်ခုကိုသွားရမှာကိုယ်ပိုင်ကားတဲ့နဲ့သွားနိုင်တော်လူကအတော်ကြည်နတ်မှုရှိပါလိမ့်မယ်တို့ရတွင်မိမိရဲ့ကားစိုက်တည်နေတဲ့ပြိုင်နဲ့မာစီရီဖင်ကားတစီကမိမိကားနဲ့ရှင်ပြီးတော့ထိုးဆိုင်လာတဲ့ဆိုရင်ကိုယ်ကားနဲ့ကိုယ်အတော်လေးကြည်နတ်နေတဲ့လူတစ်ယောက်ကရုပ်ဆော့အဆုံးအဖြစ်ကြည်နတ်မှုဒီဂရီအတော်လျှော့ကျသွားပါလိမ့်မယ်မိမိနဲ့ဂုံရီသူပြိုင်ဘက်တယောက်ဖြစ်ခဲ့ရင်တီးထက်မကအခံရခက်ဖွယ်ရှိပါတယ်အလွန်ကြွားကျင်နေတဲ့လူတယောက်ဖြစ်ပါမူကမျက်နှာညိုသည့်အထိဖြစ်သွားပွဲရာရှိပဲအထက်တန်းလာဆိုတာကလူများအဖို့မှာအလားတူအဖြစ်ပြက်ကလေးတွေမကြာခဏကြုံရတတ်ပါတယ်ဒါကြောင့်ထင်သလောက်ပျော်ရွှင်ကြည်နတ်မှုရှိကြသည်တော့မဟုတ်ကြပါဘူးစိတ်ရဲ့ငြိမ်းချမ်းမှုဆိုတာကတော့ဝေလာဝေပေါ်ဇင်ကံပစ္စည်းတွေဝယ်ယူသုံးစွဲနိုင်တဲ့အထက်တန်းလွာဆိုသူတွေမှာထင်ရသလောက်ပျော်ရွှင်ကြည်နတ်မှုမရှိလို့ဆိုရင်ဒီခေတ်မှာသူများနည်းတူဝယ်ယူသုံးစွဲဖို့မတတ်နိုင်တဲ့အထက်တန်းလွာလူတန်းစားတွေရဲ့အသုံးဆောင်တွေကိုတမော်မော်နဲ့တည်ကြနေရတဲ့အလို့သမားလူတန်းစားတွေအဖို့မြေကဲ့သို့ရှိနေမလဲသူကုစုံတဲ့သူဖြစ်သည်မနာလိုစရာမရှိလို့ဇာကဆိုပေမဲ့စာအတိုင်းကြင့်ကြံနိုင်သူနည်းပါးပါလိမ့်မယ်အကယ်၍သူတော်ကောင်းစိတ်ရှိသူဖြစ်သောကြောင့်မနာလိုစိတ်မဖြစ်ဆိုပြီးတော့ထားအောင်မိတိကြီးနဲ့မဆိုကာမဂုဏ်ခံစားခြင်းနဲ့ပုံသားတွေဖြစ်တာကြောင့်မလို့ထိုသူတို့ကဲ့သို့ခံစားနိုင်ရင်ကောင်းလေစွာဆိုတဲ့တောင်းတတဲ့လောဘစိတ်ကတော့ဝင်လာရစမြဲပဲဖြစ်ပါတယ်ထို့ဆိုရင်မခံစားနိုင်တဲ့အောက်တန်းလွာလူတွေကအထက်တန်းလွာလူများရဲ့အနေအထိုင်အသုံးဆောင်တွေကိုတွေ့မြင်ရခြင်းအတွက်ကြောင့်စိတ်နှလုံးညှိုးခံခြင်းတွေဖြစ်လာရပါတော့တယ်ကောင်းလို့ချက်ထုတ်ရမယ်ဆိုရင်ဇိမ်ကံပစ္စည်းအစံပြားတွေပေါ်များလာတာကြောင့်မို့လို့ဒီခေတ်မှာအထက်တွန်းလာဆိုသူတွေကလည်းထင်ရသလောက်ပျော်ရွှင်ကြည်နတ်မှုမရှိကြပါဘူးအောက်လာဆိုသူတွေအတွက်ကလည်းတည်ရတများများနဲ့နေရရတဲ့အတွက်ကောင်းလာတဲ့ခေတ်ကြီးလိုတော့မဆိုနိုင်ဘူးဤဒီမှာသူ့ဘာသာစိတ်ဆင်းရဲရခြင်းကိုများသာတင်ပြခြင်းဖြစ်လို့တည်ရကြုံမဟုတ်ဖိနဲ့ရရဆက်ဆက်တက်ဖြတ်လို့ရခြင်းတွေကိုပါတင်ပြလိုက်လို့ရှိရင်လာလာမှာမကောင်းတဲ့ခေလို့ဆိုခြင်းစပွဲရှိပါတယ်။အခြားတစ်ဖက်မှာလည်းကျွန်ုပ်လိုက်မမိခဲ့တဲ့ဘိုးဘေးတို့ရဲ့ခေကိုခြံလက်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်း90ခန်းကကျွန်ုပ်ចောင်းသားအရွယ်ကြုံတွေ့ခဲ့ရတဲ့ခေအကြောင်းကိုတင်ပြလိုပါတယ်။ထိုစဉ်ကမော်တော်ကားမပေါ်သေးတဲ့ဖြင့်ကိုပိုင်းရထလုံးထောက်ကပ်ဘာဂီစရဲရင်မျိုးတွေကိုလူကုန်တန်းအချို့စီးကြပါတယ်။စီကြသူတွေမှာလည်းအင်္ဂလိပ်အရာရှိကြီးတွေနဲ့မြန်မာအထက်တန်းအရာရှိကြီးတယောက်တလီများသာဖြစ်ပါတယ်။ကုန်တယ်ပွဲသားပိုင်းကမူကြွားကျင်ဝါကျင်နဲ့ဆက်ပိုင်တယောက်တလီများသာစီကြတယ်။အဲ့ဒီခေတ်ကမန္တလေးမြို့အတွင်းမှာကိုပိုင်ရထလုံးဒေါက်ကတ်စတာတွေကိုဝယ်စီးမိဆိုပါကစီးနိုင်သူတော်တော်များများရှိပါတယ်။တို့ရတွင်မစီးကြပါဘူး။လူကြွားဆိုပြီးတော့ပြောကြမိကိုရှက်တဲ့အတွက်ဖြစ်ပါတယ်။ယခုခေတ်မှာတော့စီးလိုက်ကြတဲ့မော်တော်ကားတွေမှာရှောင်ရွေ့မလွတ်အောင်ဖြစ်ပြီးတော့ဖြစ်လိုက်ကြတဲ့ကားတိုင်မှုတွေကတက်တည်ခံရရှိပါတယ်။ကြွားကျင်နေဆိုခြင်းကရှက်စရာတစ်ခုလို့မထင်တော့ဘူး။လူတိုင်းလိုပင်ကြွားကျင်လျက်ရှိကြတော့တယ်။လက်ငင်းဝယ်ယူမစီးနိုင်သူတွေကအကျွေးရောက်တဲ့ကုမ္ပဏီမျိုးရှိပါကတိုးဝေပြီးတော့ဝယ်ယူပြီးစီးကြတယ်။ထို့ကဲ့သို့ကြွားကျင်ဝါကျင်တဲ့စိတ်ဓာတ်တွေတိုးပွားလျက်ရှိခြင်းကကောင်းတဲ့အချင်းအရာတစ်ခုတော့မဟုတ်ပါဘူး။ငရေကြီးတယ်လို့တော့မဆိုလိုပါတို့ရတွင်လူများအဖို့စိတ်ပင်ပန်းစရာကြီးတစ်ခုဖြစ်နေတာတော့အသေးချာပါယခုခေတ်ကမော်တော်ကားတွေတင်းရှောင်ရေမလွတ်အောင်ပေါများလျက်ရှိရမှာမတက်နိုင်သူတွေအဖို့ကတော့ညူစူးစင်စရာဖြစ်ပြီးတော့စိတ်ဆင်းရဲကြရတယ်ရှေးခေတ်ကတော့ဒေါက်ကတ်တစည်းတလေမြင်လိုက်ရလို့ငါသည်လောကကြီး၌အောက်ကျနောက်ကျဖြစ်လျက်ရှိကြသည်တကားလို့စဉ်းစားပြီးတော့ဝမ်းနည်းမိသူလွန်စွာနည်းပါးကြပေလိမ့်မယ်အဝိဇ္ဇာဘက်မှာဆိုရင်လေရှေးခေတ်ကချိုးချံမှုအလွန်များပြီးတော့ပလွမ်းမှုနည်းပါးကြပါတယ်။ယခုခေတ်မှာတော့အဝိဇ္ဇာတွေကိုအပြန့်အစိုင်ဝှက်ပြီးတော့ဂုံတုဂုံပြိုင်တွေကိုဆင်မြန်းလာကြတာတွေ့ရပါတယ်။ဒါကြောင့်ယခုခေတ်လူတွေကအထက်မှာဖော်ပြထားခဲ့တဲ့အတိုင်း
ကာမဂုဏ်ခံစားစရာတွေပေါများလာတာနဲ့အတူခံစားခြင်းနဲ့အကောင့်ကြိုက်ဝါဒနာလေးတွေပါဖြစ်ပေါ်လာကြတယ်။အဲ့ဒီအတွက်တက်နိုင်တဲ့သူတွေကတော့အပြည့်အဝခံစားကြတယ်။မတက်နိုင်တဲ့သူတွေကတော့ကြိုးစားပြီးတော့ခြေလှမ်းကျဲကျဲလိုက်ကြရတယ်။ဒါကြောင့်ခေတ်လူများကကျွန်ုပ်တို့ငယ်စဉ်ကခေတ်ကလူများထက်ပျော်ကြရတယ်လို့ဆိုနိုင်ခြင်းကမှန်ပေတယ်။တို့ရတွင်စိတ်ဤငြိမ်းချမ်းမှုဟူသည်ကရွေးတံများမှပဲမရှိကြပါဘူး။ဒီအထဲမှာစိတ်ချလက်ချခီးမသွားရခြင်းဖြောင်းဖြောင်းမအေးရခြင်းများကလည်းရှိသေးတယ်။ထို့ထက်တဖန်ထက်ဆင့်ပြီးတော့ကဘာစစ်ကြီးဖြစ်ချေအောင်မလားဆိုတဲ့စိုးရိမ်စိတ်တွေကလည်းရှိကြပြန်သေးတယ်။ရှေးခေတ်ကိုမိခဲ့တဲ့ကျွန်ုပ်မှာတော့ပျော်စရာဘလောက်များပြီးတော့လူတွေကဘလောက်အကောင်းကြိုက်တက်လာတာဘလို့အကောင်းစားလာကြရသေးအောင်တော့အစီစား၍အသားမဖြစ်နိုင်ဆိုတဲ့မြန်မာစကားကိုသာသတိရမိပါတော့တယ်။ဒီခေတ်မှာစိတ်ငြိမ်ချမ်းမှုကင်းဝေးသောခေတ်ဖြစ်သည်လို့ဆိုခြင်းကိုလက်ခံကြတာထားအောင်ဆိုလက်မခံမဲလည်းဖြစ်မိမထင်ပါဘူးကျွန်ုပ်တို့အဖို့မျှော်လင့်ချက်နှစ်ခုတော့ရှိသေးသည်လို့ကျွန်ုပ်စဉ်းစားမိပါတယ်ပထမမျှော်လင့်ချက်ကတော့တကဘာလုံးတတိုင်းပြည်လုံးနဲ့သက်ဆိုင်ပြီးတော့ဒုတိယမှာတော့လူအသီးသီးနဲ့သာသက်ဆိုင်ပါတယ်တတိုင်းပြည်လုံးနဲ့သက်ဆိုင်သောကိစ္စတွင်လူတွေကိုအကောင်းမကြိုက်ကြပါနဲ့လို့တရားဟောတော့ဖြစ်နိုင်မည်မဟုတ်ပါဘူးတကဘာလုံးအကောင်းကြိုက်လာတဲ့ခေကြီးဖြစ်တယ်။ရှေ့အဖို့တွင်လည်းဒီထက်တာတိုးရီတိုးရီအကောင်းကြိုက်ကြဖို့သာရှိတယ်လို့ကျွန်ုပ်ကတော့မြင်တယ်။ဤသို့ဆိုရင်ဘာကိုမျှော်လင့်စရာရှိပါသေးသနည်း။ကာယီအနေနဲ့ကအရှေ့အုပ်စုခေါင်းဆောင်တွေဖြစ်တဲ့ရုရှားနဲ့အနောက်အုပ်စုခေါင်းဆောင်တွေဖြစ်တဲ့အမေရိကန်အစိုးရတို့တစ်ဖက်နဲ့တစ်ဖက်မယုံနိုင်မကြည်နိုင်လမ်းဖြန့်ကလက်နက်တွေအပြိုင်အဆိုင်လုတ်ကင်လျက်ရှိကြရာကနေနားလည်မှုရရှိပြီးတော့စစ်တပ်အင်အားလက်နက်အင်အားတွေရှော့ပေါ်ကြကသဘောတူညီမှုရရှိလာခြင်းတစ်အချက်ပေါ့နံပါတ်ခွေရတော့တာသနာတဝက်မင်းကောင်းတစ်ဆက်ဆိုတဲ့မျှော်လင့်ချက်အတိုင်းမြန်မာပြည်အတွင်းမှာမြန်မာလူမျိုးတွေအစိတ်စိတ်အမွာအမွာကွဲပြားနေကြခြင်းကိုတပေါင်းတစုတွေဖြစ်အောင်စူးစီးပြီးတော့ပြည်သူလူများစုချောင်းချီတက်တာအောင်စီမံပေးတတ်တဲ့အစိုးရမျိုးပေါ်ပေါက်လာခြင်းကတစ်ချက်ဖြစ်ပါတယ်ရင်းသူဆိုရင်ပိုးဖဲတွေဝစ်ပြီးတော့ကြောက်ဝက်စားပြီးတော့secret တွေတောက်ကြလဲကိစ္စမရှိလို့ကျွန်ုပ်ကတော့နားလေပါတယ်တိုက်တွန်းချက်အနေနဲ့ပြောရမယ်ဆိုရင်အထက်မှာဖော်ပြခဲ့တဲ့ကာကြီးနဲ့ခါကွေးဒီဟူသောမျှော်လင့်ချက်မှာလူအများနဲ့တက်ဆိုင်တဲ့မျှော်လင့်ချက်ဖြစ်ပေုံတော့လူအများကိုအားမကိုရတဲ့ဒုတိယမျှော်လင့်ချက်တစ်ခုလည်းရှိနေပြပါသေးတယ်ဆောင်းပါးရဲ့အစာမှာဖော်ပြထားခဲ့တဲ့အတိုင်အာတဝေါကင်းပြီးတော့ယဟန္တာတို့မြည်တီမှာမြည်တီခေမိတိဒေတာမျိုးမှတွင်နေထိုင်ရသည်ဖြစ်စေစိတ်ရဲ့ငြိမ်းချမ်းမှုရှိကြသည်ဆိုရာယဟန္တာဆိုသောအဖြစ်မျိုးကခဲယဉ်လာပြီတဲ့သို့သောထိုများလောက်မခဲယဉ်သင့်သောအဖြစ်မျိုးလည်းရှိပါသေးတယ်ဤသည်ကတင်းတင့်ရောင်ရဲတဲ့စိတ်မျိုးဖြစ်လာအောင်အလေးအကျင့်ပြုလုပ်ခြင်းပဲဖြစ်ပါတယ်တင်းတင့်ရောင်ရဲခြင်းဆိုတဲ့အဖိုးတန်စိတ်မြတ်တစ်ခုဖြစ်ပေါ်လာစေဖို့အတွက်ဤစာကိုဖတ်ရသောအချိန်မှစပြီးတော့အလေးအကျင့်ပြုလုပ်ပါတော့မဲလို့တန်လေးထန်ချဖို့တိုက်တွန်းလိုက်ပေးရစီကျွန်တော်အခုဖတ်ပြခဲ့တဲ့စာမားလေးကိုဆရာကြီးရွှေဦးတော်ရေးသားထားတဲ့ဗုဒ္ဓဝါဒနဲ့အယူဆရေးရာများစာအုပ်ကနေထုတ်လွှင့်တင်ဆက်ထားတာဖြစ်ပါတယ်။ဒီစာမားလေးထဲမှာစိတ်ငြိမ်ချမ်းခြင်းရရှိဖို့နဲ့စိတ်ပျော်ရွှင်ခြင်းတွေမှာပဲအချိန်ကုန်မခံဖို့သတိပေးထားတာကိုလည်းတွေ့ရမှာဖြစ်ပါတယ်။အားလုံးပဲပို့ရွေးလာတော်မူတဲ့ဖြတ်များကိုပိုင်ဆိုင်ကြပါစေ။